ီးခဲ့တဲ့ရက်ပိုင်းအတွင်းကရှမ်းကုန်မြို့မှာကျူးကျော်တဲတွေကိုရက်ဆက်ဖျက်ဆီးခဲ့ပါတယ်။ဒီလိုဖျက်ဆီးမှုတွေကြောင့်လူအများအပြားအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပြီးဘူဒိုဇာလိုမျိုးဆက်ရဲများကြီးတွေကိုအသုံးပြုဖျက်ဆီးခဲ့တဲ့အပေါ်ဝေဖန်မှုတွေလည်းရှိခဲ့ပါတယ်။တကယ်တော့မြန်မာနိုင်ငံအနှံ့အပြားမှာနေရေးအခက်အခဲကြောင့်အစိုးရပိုင်မြေတွေကုမ္ပဏီပိုင်မြေတွေမှာဝင်ရောက်နေထိုင်နေရသူတွေရှိသလိုစီမံကိန်းညီနေရာတွေမှာဝင်ရောက်နေထိုင်ပြီးလို့ကျူးကျော်ဆိုပြီးအိမ်တွေဖျက်ဆီးခံခဲ့ရသူတွေလည်းရှိနေပါတယ်။ဒီလိုနေရေးအခက်အခဲကြောင့်ဒုက္ခရောက်နေရသူတွေကိုအာဏာပိုင်အစိုးရတွေကသေချာစွာကူညီထောက်ပံ့မယ်ဆိုတဲ့အစီအစဉ်တွေကလည်းလက်ရှိအချိန်အထိအသေးအချာအကောင့်ထဲမပေါ်သေးပါဘူး။လက်ရှိမှာအငှားအရာတွေတိစောက်နေကြပြီးငှားရမ်းဖို့လှုပ်ဆောင်ပေးမှုအချို့ရှိနေပေမဲ့အရေးအတွက်အနည်းငယ်သာရှိသေးတာဖြစ်ပါတယ်။ကျူးကျော်တွေကိုဖျက်ဆီးမှုတွေရှိနေတယ်လို့ကျူးကျော်ဆိုသူမြေယာမဲ့တွေအတွက်နားခိုရာနေရာတစ်ခုကိုလူသားချင်းစာနာမှုနဲ့လှုပ်ဆောင်ပေးနေတဲ့နေရာလေးတစ်ခုကတော့ရှိနေပါတယ်။လက်စင်နေပါစွာပေးသွင်းရတဲ့ထောင်ကနန်းခန့်ငွေကြေးလေးနဲ့မြေယာကွက်တစ်ခုကိုပိုင်ဆိုင်ရဖို့လှုပ်ဆောင်နေတဲ့ကျူးရအစ်စ်ကလေးတူရကတော့ AR တိုင်းဒေသကြီးထဲမှာရှိနေပါတယ်။ဒီကျွရလေးဟာ AR တိုင်းဒေသကြီးမအူဝင်မြို့ရဲ့အနီးမှာပဲရှိနေပြီးမြေယာမိမိသားစုဝင်ပေါင်း300နီးပါးအတွက်နားခိုရာပိုင်ဆိုင်ရာမြေနေရာလေးတစ်ခုဖြစ်လာစေတဲ့ကျွရလေးတရားဖြစ်ပါတယ်။အောင်ချမ်းသာလို့ခေါ်တဲ့အဲ့ဒီကျွရလေးကိုမအူဝင်မြို့ကနေကွန်ကရစ်လမ်းတိုင်းသွားမယ်ဆိုရင်15မိနစ်ခန့်အကွာမှာတိဆောက်ထားပါတယ်။မအူဝင်မြို့ကလူမှုရေးအသင်းတွေစုပေါင်းပြီးမြေနေရာတွေကိုဝယ်ယူပြီးမြေယာမိတွေအတွက်နေရာချပေးထားတဲ့ကျွရလေးပါ။အောင်ချမ်းသာကျေးရွာလေးထဲမှာတော့ကျူးကျော်နေထိုင်ခဲ့ရတဲ့မိသားစုတွေ၊မြေနေရာမဲ့မိသားစုတွေ300နီးပါးရှိနေပါတယ်။အောင်ချမ်းသာကျေးရွာလေးဖွဲ့စည်းထားပုံကိုကျေးရွာကော်မတီဝင်တဦးဖြစ်တဲ့ဦးတန်းဦးကအခုလိုရှင်းပြပါရစေ။အဲလောလောဆယ်အလျက်စစ်ဝင်နှန်းနေပဲ။ဒါဆောက်ပြီးနေရာယူထားတာပေါ့နော်။အလုပ်ကတော့လောလောဆယ်မျိုးတွေကလုပ်တာ။ဟာပေါ့။အားရင်တော့လာပြည့်တင်ကြလာနေကြပေါ့။ပြည့်ကြဆောက်ကြနေကြနောက်ပိုင်းမြေဖို့တာတွေပဲသူတို့လှုပ်ကြပဲပေါ့။ဟာ။အဲ့အိမ်ကပေါ့။နောက်တစ်ခါဦးဘက်မှာ10နောင်းလား။ဘာကဆယ်မြောင်းဒါလေးရစ်ဆယ်မြောင်းပါတယ်စိတ်ကဲဟိုပါတယ်ဒီလေဒီကြောင်ဥစည်းကအဲရေကြောင်ဥစည်းဌာနကသူပါတယ်ဥစည်းကပါတယ်အဲရေကြောင်ဥစည်းကလူဆိုရင်ဒါသူပင်းစင်ယူကန်နေနေပြီကျေးရွာမှာလာရောက်နေထိုင်တဲ့သူတွေရဲ့အပျော်တွေကိုလည်းအခုလိုမျိုးမင်းမြတ်ဖြစ်ခဲ့ပါတယ်ကျောင်းဟိုနေမဝင်မြို့နဲ့စွန်တိုင်းအုပ်စုထိန်တော်ရွာမှာနေခဲ့တာကိုမနေနေရမှာညာအိမ်မှန်ချမ်းမှန်ချမ်းမှန်ဆိုတော့မရှိဘူးပေါ့ကျွန်တော်ဟိုနေ့မှာလေရမြေသမားတွေဆိုတော့လေထဲမှာပေါတော့ပေါစားပါမိသားစုကတော့နေထိုင်တာကတော့ဒီအိမ်သေးသေးလေးဆောက်ပြီးတော့နေထိုင်တာပေါ့လေအဆောင်နေပြည်လျောင်လို့ပေါ့ဘယ်လောက်ကန်စားတောင်းနေရတာပေါ့အိမ်ကောင်းပေါ့လေမဆောက်နိုင်ဘူးပေါ့ကျွန်တော်အိမ်ငှားနေတယ်ပေါ့အိမ်တစ်လုံး3000ဝယ်4000လို့ပေးပြီးဆိုငှားနေရတာပေါ့ကိုက်တာတော့မကိုက်ညီဘူးလေကားစီးသွားတာနဲ့အိမ်လာတာပြရတာနဲ့ဆိုတော့မကိုက်ညီဘူးမကိုက်ညီလို့ဒီမဟုတ်ပဲမအိမ်ညာချာတာပြရဆိုတော့ဒီမှာတစ်ခါပြန်လျှောက်ဓမ္မအိမ်ညာချမ်းမြေရတာနဲ့ကဝမ်းမန်းတနာပြပြမှာအိမ်လေးဆောက်ပြီးနေတော့ဓမ္မကြုံမှအကြုံအကြပန်းလောက်ကန်စားရတာသူကတလားကို8000အိမ်ညာမြေရတော့ပေ20ပေ60ပေါ့နှစ်နှစ်ပြည့်တော့အပိုင်ပေါ့တလား8000တွင်မဘာခက်ခဲရှိဆိုဒါမိုးတွေကတော့အိမ်ညာအစ်ဆိုတော့တွိုင်းလိုက်နေခက်ခဲတာပေါ့နော်အခုလိုလမ်းမလေးအဆင်ပြေသွားတော့ဖြစ်သွားတော့အခက်ခဲတွေတိတ်မကြုံတော့ဘူးပေါ့ဒီမှာနေထိုင်တာကတော့ဒီမှာကွက်တစ်ခုချရရဆိုလို့ရှင်ဟိုလောင်းကစားမလို့အောင်ပေါ့နော်ဥပဒေမလို့ကင်းတဲ့ဥစားအရက်သေးစားတော့စားပြီးရန်ငါချင်းလို့အောင်မိသားစုရင်တော့မှရန်ကြဲကြဲဝန်းမဖြစ်အောင်စီပင်စီကန်းကြတဲ့တော့အကုန်လုံးသတ်မှတ်ပေးထားတာပေါ့အဲ့လိုပေါ့နော်ဒီလိုပဲကိုထိုက်တို့ကအဲ့လိုစီစဉ်လုပ်ပေးတယ်သူတို့တွေအရင်ကနေတက်ပါတော့ဒီနေရာကိုထူထောင်ခဲ့တာပေါ့အဲလိုနေရာမရှိတဲ့လူတွေအဓိကတော့ဟိုမိုင်းနေရာတရားနေရာမရှိတဲ့မိုင်းလန်းတွေကိုပဲသူကအရင်ဆုံးပြောတာပါနောက်ပိုင်းကျတော့မှဒါအဲတပြင်းလေးတွေနေစရာမရှိလို့အိမ်ခွဲတွေပါနေပေါ့နော်အဲလိုမျိုးဖွဲထုတ်ပြီးတော့လာကြတာအရင်တော့ဟိုနေဖို့လဲပူရတယ်စားဖို့လဲပူရတယ်ပေါ့နော်အ
အခုတော့နေဖို့တော့ပူစရာမလိုတော့ပါဘူးကိုစားဖို့ကတော့ကျောင်းကဂျာပန်လေးပဲလောက်စားလို့ရပါတယ်အခုလိုမျိုးနေစရာနေရာလေးနဲ့အိမ်လေးနဲ့ခြံလေးနဲ့ရပါတော့ပျော်ပါတယ်စိတ်ချမ်းသာပါတယ်ဒီကျေးရွာလေးကိုဘယ်လိုမျိုးကြောင့်စတင်ပြီးတည်ထောင်ဖြစ်ခဲ့လဲဆိုတာကိုကျေးရွာတည်ဆောက်ဖို့ဦးဆောင်ခဲ့တဲ့ဖြူကင်းသစ်ဖောင်ဒေးရှင်းကကိုထိုက်ထိုက်ကအခုလိုရှင်းပြပါတယ်စတင်ပြတာဒီကိုရဘကကျူးသုံးယောက်ပေါ့ကျူးသုံးယောက်ကတရားရုံးရောက်တယ်တရားရုံးရောက်နေဟာအခုဒီလာတောင်းရင်းနဲ့ဘောကတရားလူရှင်းနေနဲ့ညှိပြီးတော့အဲအိုင်ဝိုင်းအချန်ထဲမှာထားပြတာနဲ့စတာပဲအဲအိမ်သုံးအိမ်အဲအဲ့ဒီ၃ယောက်ကိုလည်းထားလိုက်ထားမိတော့နောက်လူတွေရောက်လာကြတယ်သူတို့လည်းနေကြမရှိဘူးပေါ့ဆိုပြီးတော့အဲနောက်ထပ်၉ယောက်ထပ်ထားတယ်၁၂ယောက်၁၂ယောက်ထားရင်းနဲ့လာပြီးဦးတောင်းတဲ့လူကတရားကျော်၂၀၀လောက်ဖြစ်လာတဲ့အတွက်အဲ့ဒါလူရှိထုတ်ထားတဲ့တမန်လေးမှာဒီဝယ်လိုက်တာပေါ့ဒီဝယ်ပြီးတော့ကျန်တဲ့လူတွေလာသမျှအကုန်လုံးလက်ခံလိုက်တာဒီဝယ်တော့ကျွန်တော်မူဝင်တဲ့အနည်းဆုံးနေရာမှာမဝယ်နိုင်ဘူးဈေးရတအားကြီးတယ်အဲမူဝင်တဲ့နည်းနည်းနှစ်မိုင်ကျော်လောက်ဝေးတဲ့နေရာကိုသွားဝယ်တယ်ဒီဘူးကဒီက၁၀သိန်းနဲ့23ရီကပေါ့နော်23ရီကဝယ်အဲ့ဒါကိုရောက်တိုင်းနေတာကြီးဆိုးရအောင်အခုဒီတောင်းတဲ့အခါမှာ150ကိုချီးပြီးတယ်150ကိုချီးပြီးပါတော့အိမ်တော့ရအောင်အဲ့ဒါနဲ့ကျွန်တော်စတယ်ပြန်အောင်စမ်းသာမှာနေမဲ့သူကတော့ကျွန်တော်အဓိကအတင်းကျပ်ဆုံးစီကံပေါ့အတင်းကျပ်စီကံကတော့အဲ့မှာကျွန်တော်တို့အရှင်းတဲ့မူရီစီတောင်းကစားအဲ့ဒါကိုလုံးဝတောင်းချခြင်းတောင်းဆွဲခြင်းလုံးဝဖွင့်မပြုဘူးတော့ကျွန်တော်တို့ဟိုပတ်ဝန်းကျင်အနောက်ဆက်ဖြစ်အောင်လို့ပုံဖြစ်ဆဲဆိုတာကိုကျွန်တော်လုံးဝလက်မခံဘူးတော့ကလေးပါလို့ရှိရင်ကျွန်တော်ကြောင်းထားပေးရမယ်။ကြောင်းသားရုပ်ကလေးပါကြောင်းထားပေးရမယ်။ဒီကအဲ့ဒီအချိန်ကနေပါ။အခုဆိုရင်ကျွန်တော်တို့295ရင်ရှိပြီ။နောက်ထပ်လျှောက်ထားတာက100ကျော်လောက်ရှိသေးတယ်။အဲ့ဒါကိုကျွန်တော်တို့ဆက်ပြီးတော့စီစဉ်ပြီးတော့ဆက်ပြီးလက်ခံတယ်လို့ခေါ်တာ။ကိုအစိုးရပိုင်းကလူအင်အားစက်အင်အားနဲ့သာဖယ်ရှားနေပေမဲ့သူတို့အတွက်ခိုနားရနေရာတစ်ခုကိုတော့အခုထိလုံဆောင်ပေးမှုအားနည်းနေဆဲဖြစ်ပါတယ်အစိုးရအနေနဲ့နိုင်ငံသားတွေအပေါ်တာဝန်ပြက်ကွက်မှုကိုတော့မအုပ်ဝင်မျိုးလူမှုရေးအဖွဲ့အစည်းတွေရဲ့လုံဆောင်မှုဟာရှေ့ဆောင်လမ်းပြတစ်ခုလည်းဖြစ်ခဲ့ပါတယ်